အောင်ကတို့ရဲ့ဘဝမျိုးတဲ့မလာခြင်းမနဲ့ကိုယ်ပူရန်တွေကိုမင်းမခံနိုင်ဘူးကြေအောင်မလေးနဲ့တို့ဘဝလာမိုင်ညာမလာခြင်းနဲ့အောင်ကိုယ်မသားရတာတွေမင်းမြင်မဆိုးတယ်ဒီခေါင်းမိုးစုံအောက်ကတို့ဘဝနဲ့လာခြင်းမနဲ့ကိုယ်ရေယိုလာရင်မင်းဘုံမဆိုးရွှေအောင်တောက်ပါ